อ๋อโอเคมิงลาวาအခုပြန်ကြည့်တဲ့အခါမှာပေါ့နော်ဟိုပါမထင်တာဘူးတလောက်ဟိုပါကျွန်တော်လည်းအားပေးကြမယ်လို့မထင်တာဘူးနောက်ပြည့်အခါမှာလည်းအာဒီလောက်စောင့်ကြရတဲ့ဟိုပါပေါ့နော်ဒီကာလမှာလည်းကျွန်တော်အရင်ပဲဒါပြန်ကြည့်ရတဲ့အခါမှာအရင်ပဲဝမ်းပါတယ်အရင်လည်းပီတိဖြစ်မိတယ်ပေါ့နော်ဟုတ်နောက်ပြီးတော့ကိုယ့်ဘက်ကစူးစမ်းမဲ့အပိုင်းတွေလည်းကျွန်တော်ပြန်တွေ့လာတယ်ဟုတ်အဲ့ဒါလေးပေါ့နော်နှစ်ယောက်လည်းကြည့်တဲ့အခါမှာဟိုပါအာပထမဆုံးအနေနဲ့အာကျွန်တော်တချင်းရွေးပြီးတဲ့အခါမှာပေါ့နော်အာအစင်ရောပြေပါမလားဆိုပြီးတော့ကျွန်တော်နည်းနည်းတော့စိုးဝင်ခဲ့တယ်ဒါပေမဲ့တော့ဘလူးဘက်ဖြစ်ဖြစ်ပေါ့နော်အာကျွန်တော်အကောင်းဆုံးပဲဆိုမယ်ဆိုပြီးတော့ကျွန်တော်ရှင်ပြိုင်ခဲ့တယ်အဲ့ဒီခါမှာပရမဇုံကိုအာဇာနီလဲ့လာတယ်ပေါ့နော်ဆိုတော့အဲ့ခါမှာဟိုအဲ့နာပရမဇုံလဲ့လာတဲ့ခါမှာကျွန်တော်ဝမ်းတာရယ်ပေါ့ဝမ်းတာခါမှာကျွန်တော်ဆက်ဆူတဲ့ခါမှာနောက်ပြည့်ရခါမှာသချင်းမဆုံးခင်မှာမန်နီနီကပြန်တော့လဲ့လာတယ်ဆိုတော့အာပို့ပြီးတော့လဲဝမ်းတာပဲပို့ပြီးတော့လဲအားရပါပေါ့နော်ဆိုတော့အဲ့ခါမှာအာဘယ်လိုမလဲထင်တာထက်ကျွန်တော်ဟိုထင်တာထက်လဲပို့ပြီးတော့ကျွန်တော်အာထင်တာဆိုတော့ကျွန်တော်အနည်းဆုံးတစ်ယောက်လောက်ပဲလဲကြည့်မယ်လို့ထင်တယ်ပေါ့နော်တစ်ယောက်လောက်ပဲလဲကြည့်မလားဒါမှမဟုတ်ရင်လဲလည်းမလဲကြည့်ဘူးလားလို့ထင်ခဲ့တယ်ဒါပေမဲ့နှစ်ယောက်တောင်လဲကြည့်တယ်ဆိုတော့လဲကျွန်တော်အရန်ဝမ်းသာခဲ့ပါတယ်လို့ဟုတ်ကိုအားကြီးစီမှာလဲကျွန်တော်အများကြီးတင်ယူလို့ရတဲ့အရာကြီးကျွန်တော်အများကြီးတွေ့ရတယ်ပေါ့နော်ဆိုတော့အရင်ကတည်းကလဲကိုအားကြီးရဲ့သူ့ရဲ့ဒီအားပြင်းပြင်းနဲ့သူဆိုတဲ့အဲ့ vocal force ဆိုကျွန်တော်အရန်ကြိုက်တယ်ပေါ့နော်ပြီးရခါမှာလဲကိုအားစာနီကအရန်လဲခင်ဖို့ကောင်းတယ်ပေါ့နော်ဆိုတော့ခင်ဖို့ကောင်းတယ်ပြီးရခါမှာအမ်ကျွန်တော်လူညီငယ်ညီမငယ်တွေလဲသူအရန်ပဲသူကလဲအားပေးတယ်ပြီးရခါမှာလဲဟိုပါအာလူရာရှိလို့ရှင်သူအာတခုဆိုလို့ရှင်လဲသူအာမနာပဲနဲ့ကျွန်တော်တို့ပြောပြတယ်ဗောနော်ဆိုတော့ဟာဒီလိုမဟုတ်လေဒီလိုပေါ့နော်ဆိုတော့အဲ့လိုမျိုးကြီးသူအကြံဉာဏ်ပေးတာရှိရဗောနော်ဆိုတော့အဲ့ဒီကားတွေအာအဲ့ဓာတွေအတွက်လဲကျွန်တော်ဒီ OI team နဲ့မှာပါဝင်ရတဲ့အတွက်ကျွန်တော်အရန်ပဲဟိုပါဟိုကျွန်တော်အတွက်အဆင်ပြေမယ်လို့ထင်တယ်နောက် level တွေမှာလဲဗောနော်တချင်းမတူရအမျိုးအစားကြီးဆိုတဲ့အခါမှာဗောနော်အာသူကျွန်တော်တို့အများကြီးလက်အကြံပေးနိုင်မယ်လို့လည်းကျွန်တော်ထင်ပါတယ်။လွန်ခဲ့တဲ့2နှစ်လောက်တုန်းကပေါ့နော်ကျွန်တော်ဟိုပါတချင်းဟိုပါဆရာတယောက်နဲ့ကျွန်တော်ဒီဟိုပါတချင်းတင်နေနေပေါ့နော်။သူကဒီတချင်းကိုကျွန်တော်မိတ်ဆက်ပေးရဲ။ကျွန်တော်အရင်ကလည်းအဲ့တန်ဆုံအရန်ရင်းနေခဲ့တယ်ပေါ့နော်။အရင်အဲ့တန်ဆုံအရန်ရင်းနေတဲ့အခါမှာဒီတချင်းကိုကျွန်တော်သိသွားပြတဲ့အခါမှာအာကျွန်တော်ဒါကြိုက်တယ်ပေါ့နော်။အဲ့အဲ့အချိန်ကလေးအစားတော့ကျွန်တော်အများနဲ့ဒီတချင်းကိုနားလဲနားထောင်ဖြစ်တယ်ဆိုလဲဆိုဖြစ်တယ်ပြီးရဲ့အခါမှာလည်းအာအသေးစိတ်ကအစားကျွန်တော်ဟိုပါလေ့လာပြီးတော့ကျွန်တော်အာနောက်ပြီးတော့တချင်း background ပေါ့နော်တချင်း background ပြီးတဲ့ခါမှာအဲ့ဆိုတဲ့အဆိုတော် Frank Sinatra လဲကျွန်တော်အရန်ကြိုက်တယ်ပေါ့နော်သူ့ကျွန်တော်အရန်ကြိုက်တဲ့ခါမှာကျွန်တော်ဒီတချင်းလဲကျွန်တော်ရွေးခဲ့တာဖြစ်တယ်ပြီးတော့ကျွန်တော်ရဲ့ဒီအတန် range နဲ့လဲကြိုက်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ကျွန်တော်ပို့ပြီးတော့ဆိုဖြစ်မှာကဟိုဒီလိုအငိမ့်အညောင်ပိုင်းတွေပြီးတဲ့ခါမှာနောက်ပြီးတော့ Broadway ပေါ့နော် Broadway ဆန်တဲ့ပုံစံမျိုးတွေအဲ့ဒါကြီးလဲကျွန်တော်ဆိုဖြစ်မယ်လို့လဲကျွန်တော်ထင်တယ်နောက်ပြီးတော့pop net ဆိုင်တဲ့အပိုင်းလည်းကျွန်တော်ဆိုပြမယ်လို့ထင်တယ်။အဲအဲ့ဒါကငငယ်တုန်းကကျွန်တော်တို့နယ်မာကလေကျွန်တော်ကြရားပြည်ရဆိုတော့လေနောက်ပြီးတော့ဟိုကယန်းလူမျိုးလည်းဟုတ်တယ်ပေါ့နော်။ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်တို့နယ်မာဆိုရင်ကျွန်တော်တို့ traditional ကြရားကျွန်တော်ဝါပလူလေးရှိတယ်။ဝါပလူကျွန်တော်အများနဲ့မဟုတ်တယ်။ပြီးရက်ခါမှဟိုဘိန်ခရာမာတုန်းကလည်းအဲ့လိုပလူတင်ခဲ့ပြီးတော့လေ။အဲ့ကတည်းကဒီပလူ music နဲ့ကျွန်တော်အရင်ရင်းနှီးခဲ့တယ်။ရင်းနှီးပြီးတော့လေကျွန်တော်ငငယ်တုန်းကလည်းကျွန်တော်အလေလက်ဟိုပါပေါ့နော်။ဒီပါအလဲဟိုပါအဲ့တဲ့အလဲတန်းကြောင်းကလေးအလဲတန်းကြောင်းကလေးကကျွန်တော်ဒီ flute ကိုပေါ့နော်ကျွန်တော်သင်ကြ classic flute ကိုသင်ကြဒါပေမဲ့အဲ့တုန်းကဟိုပါပေါ့နော်သင်တန်းနေကလည်းတိတ်ပြီးတော့အခွင့်အရေးမရှိပေါ့နော်ဆိုတော့အဲ့ငါကျွန်တော်မသင်ခဲ့ရဘူးဒါပေမဲ့ရှိတဲ့ဟိုပါဒီပုံမှန်ရှိတဲ့ပလူပဲကျွန်တော်တီးတယ်ဒါပေမဲ့နောက်ပိုင်းဒီပလူကိုကျွန်တော်အသေးချာသင်ယူဖြစ်တာကကျွန်တော် 2018 လွန်ခဲ့2နှစ်ကပေါ့နော်လုံးငယ်နှစ်နှစ်ကကျွန်တော်ဂီတမိတ်မှာကျွန်တော်ဒီပလူဘာသာကိုကျွန်တော်စပြီးတော့ပလူဂီတကိုကျွန်တော်စပြီးတော့လေ့လာတယ်စပြီးတော့သင်တယ်ပေါ့နော်ဟုတ်ကျွန်တော်ပီယန်နိုတွေသင်ခဲ့ပူတယ်ပြီးတော့ဂီတတွေသင်ခဲ့ပူတယ်ဒါပေမဲ့ဒီပလူတော့ငယ်ကတည်းကသင်ချင်တာဒါပေမဲ့အခုမှပဲသင်ခွင့်ရခါမှာကျွန်တော်ဒီဟာပဲအသေးစားအောင်စိုက်ပြီးဒီဇိုင်းမမကျွန်တော်ဆက်ပြီးတော့လုပ်သွားတယ်on air တက်ပြီး blind audition ပြပြချင်းမှာပဲတော့လာပြီးတော့ကျွန်တော်လာပြီးတော့ Facebook မှာလာပြီးတော့အများကြီးလာအကြတဲ့သူတွေလည်းအများကြီးရှိတယ်ပြီးရခါမှာဒီ relief group ဆိုတာလည်းကျွန်တော်သူငယ်ချင်းတွေကပေါ့နော်သူတို့ဖွဲ့တာပြီးရပေါ့နော်ဆိုတော့ကျွန်တော်မသိနောက်တော့မှသူတို့ကကျွန်တော်ပြောတော့မှကျွန်တော်ပြန်သိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအားပေးရအတွက်လည်းကျွန်တော်အရန်ဝမ်းသာတယ်ပေါ့နော်နောက်ပြီးရခါမှာကိုနဲ့အထူးဖြင့်ကိုနဲ့မသိတဲ့လူတွေကကို့လာပြီးတော့အားပေးတဲ့အခါမှာအရန်လည်းကျွန်တော်ဝမ်းသာမိအရန်လည်းပီတီဖြစ်မိတယ်ပေါ့နော်ကတော့ကျွန်တော်freelance ဆိုတာအတန်သွင်း voice over ပေါ့နော်ဒီအတန်သေးဥဆောင်ကျွန်တော်လုပ်ကိုင်နေပါတယ်လို့ဟုတ်ဆိုတော့ကျွန်တော်ကာတွန်းအရင်တုန်းက MRD ဖုန်းပြခဲ့တဲ့ကာတွန်းတွေမှာကျွန်တော်နောက်ခံကာတွန်းအတန်မျိုးနဲ့ကျွန်တော်အတန်သေးဥဆောင်ခဲ့တယ်ပြီးရခါမှာ documentary တွေပေါ့နော် documentary နောက်မှာလဲကျွန်တော် narration တွေပြောတယ်ပြီးရခါမှာဟိုတချို့ထိုင်းဇာလန်တွဲတွေမှာလဲပေါ့နော်ကျွန်တော်အတန်ဟိုပါပေါ့နော်ဒီထိုင်းဇာလန်တွဲတွေမှာလဲကျွန်တော်အတန်သေးဥဆောင်တွေလုပ်ကြိုင်ပါတယ်လို့ဟုတ်အင်္ဂလိပ်စာကလေကျွန်တော်ကလေအဲ့ဒါကလေဝါနာတစ်ခုလဲပြောမှာပေါ့နော်
ဆရာဖြစ်ဖို့ကျွန်တော်မကြီးရွယ်ဒါပေမဲ့ကျွန်တော်ကလေးတွေနဲ့ကျွန်တော်နေရတာကျွန်တော်ကြိုက်တယ်နောက်တစ်ခုကလေကျွန်တော်ကလေးတွေပြည့်ခါမှာလူငယ်တော့ကျွန်တော်တအားဖြစ်စီခြင်းနဲ့စိတ်ရှိရပါတော့ဒီကံပြောရလို့ရှိရင်လည်းကျွန်တော်လည်းအရန်တက်တဲ့ဆရာတောင်မဟုတ်ဒါပေမဲ့ကျွန်တော်ကကျွန်တော်စီမှာရှိတဲ့ဟာကိုကျွန်တော်သူများကို like ဝင်ရတာကျွန်တော်ကြိုက်တယ်နောက်ပြီးတော့ကိုယ်နိုင်ငံလူငယ်လည်းကျွန်တော်တအားဖြစ်စီခြင်းနဲ့ဒါကျွန်တော်ရဲ့စန္ဒာတစ်ခုပေါ့နော်ကျွန်တော်ခရီးသွားပြီးတော့ကျွန်တော် ဒီကိုနိုင်ငံမှာရှိတဲ့လူငယ်တွေကိုကျွန်တော်အဲ့လိုလိုက်ပြီးတော့အာအတင်းလောင်းတန်တန်းနေကျွန်တော်လိုက်ပေးရခါမှာသူတို့တွေအများကြီးဖြစ်ချင်တာတွေကျွန်တော်တွေ့တယ်ဆိုတဲ့ခါမှာကျွန်တော်ဘက်ကဘာပေးနိုင်မလဲဘာလုပ်ပေးနိုင်မလဲဆိုတဲ့ဟာတွေကျွန်တော်ကြည့်ရင်အမ်နောက်ပြီးတော့ဒီလိုမျိုးစာရေးလဲတင်ဖြစ်သွားဖြစ်တယ်ပေါ့နော်ဆိုတော့အဲ့အတွက်ကြောင့်ပဲဟုတ်ကျွန်တော်တချို့သောတန်တန်းတ
ပြန်ကြည့်တဲ့အခါမှာပေါ့နော်ဟိုပါမထင်ထားတော့တလောက်ဟိုပါပြက်ခါမှာသဘိုက်စ်ကိုလည်းပုံမှန်ကြည့်ရှုအားပေးကြပိတ်သက်တွေအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်ပြိုင်ပွဲဝင်တွေအားလုံးကကျွန်တော်တကယ်ပဲအရေးချင်းရှိပြီးတော့ကျွန်တော်တွေဒီကေနုပညာပိုးတကယ်ဂီတကိုယူသွတ်ပြီးတော့ကျွန်တော်တွေဒီကေနုပညာပိုးတကယ်ဂီတကိုယူသွတ်ပြီးတော့ကျွန်တော်တွေဒီကေနုပညာပိုးတကယ်ဂီတကိုယူသွတ်ပြီး
ျွန်တော်ပရင့်တာတွေအားလုံးလည်းကျွန်တော်အရင်ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်